မစ္စည်းမနှင့်ศีลธรรมตมาทานะตုတ်အကျွန်ုပ်သည်ဤသို့ကြားနာခဲ့ရပါသည်အခါတပါး၌မြတ်စွာဘုရားသည်တဝိတိပြီအနာတပိန်တထေဤအရန်ဖြစ်သောဇေတဝန်ကျောင်း၌တည်င်းသုံးနေတော်မူ၏ထိုအခါမြတ်စွာဘုရားသည်ယဟန်တို့ကိုယဟန်တို့ဟုခေါ်တော်မူ၏ထိုယဟန်တို့သည်အရှင်ဖေယားဟုမြတ်စွာဘုရားအားပြန်ကြားလျှောက်ထားကြကုန်၏မြတ်စွာဘုရားသည်ဤသို့မိန့်ဆိုတော်မူ၏ယဟန်တို့တရားကိုစောင့်တည်ခြင်းတို့သည်ဤလေးပါးတို့သည်အဘယ်လေးပါးတို့နည်းဟုမူယဟန်တို့ပြစ္ဆုတ်ပန်၌ချမ်းသာ၍နောင်အခါ၌စေရဲကျိုးရှိသောတရားစောင့်တည်ခြင်းသည်ရှိ၏ပြစ္ဆုတ်ပန်၌လည်းစေရဲနောင်အခါ၌လည်းစေရဲကျိုးရှိသောတရားစောင့်တည်ခြင်းသည်ရှိ၏ပြစ္ဆုတ်ပန်၌စေရဲ၍နောင်အခါ၌ချမ်းသာကျိုးရှိသောတရားစောင့်တည်ခြင်းသည်ရှိ၏ပစ္စုပန်၌လည်းချမ်းသာနောက်အခါ၌လည်းချမ်းသာကြိုးရှိသောတရားစောင့်တည်ခြင်းသည်ရှိ၏ယဟန်တို့ပစ္စုပန်၌ချမ်းသာ၍နောက်အခါ၌စင်ရဲကြိုးရှိသည့်တရားစောင့်တည်ခြင်းကအဘယ်နည်းယဟန်တို့ကာမတို့၌အပြစ်မရှိဟုပြောဆိုလေရှိကုန်ယူလေရှိကုန်သောအချို့သောတမနာဗျမနာတို့သည်ရှိကုန်၏ထိုသူတို့သည်ကာမဂုဏ်တို့ကိုသုံးဆောင်ခံစားကုန်၏ဇဒုံထုံးကုန်သောယတိပရပိုက်မာတို့နှင့်ပျော်ပါကုန်၏ထိုအရှင်သမဏဗျမနာတို့သည်ကာမဂုဏ်တို့၌အဘယ်မြည်သောမရောက်လာသေးသောဘေးကိုမြင်ကုန်၍ကာမတို့ကိုပယ်ခြင်းကိုပြောဆိုရကုန်ပြီသနည်းကာမတို့ကိုလွန်မြောက်ခြင်းကိုပြည့်ညတ်ရကုန်ပြီသနည်းပြုံ့သောဤပြပိုက်မှဤနူးညံ့သောအမွှေးရှိသောလက်မောင်းဤအတွေ့သည်ချမ်းသာ၏ဟုထိုသူတို့ပြောဆိုကုန်၏ထိုသူတို့သည်ကာမဂုဏ်တို့ကိုခံစားကြကုန်၏ကာမဂုဏ်တို့ကိုခံစားကြကုန်သောကြောင့်ကိုယ်ခန္ဓာပျက်စီး၍တည်သည်မှနောက်၌ချမ်းသာကင်းသောမကောင်းသောသူတို့လာရာပျက်စီး၍ကြာရာငရဲသို့ရောက်ကြရကုန်၏ထိုသူတို့သည်ထိုငရဲ၌ကြမ်းတမ်းဆက်ခါဆိုးရွားထက်မြက်သောဆင်းရဲဝေဒနာကိုခံစားကြရကုန်၏ထိုအရှင်တမနာဗျမနာတို့သည်ထိုအရှင်တမနာဗျမနာတို့သည်ကာမတို့၌ဤမရောက်လာသေးသောဘေးကိုမြင်ကုန်၍ကာမတို့ကိုပယ်ခြင်းကိုပြောဆိုကုန်၏ကာမတို့ကိုလွန်မြောက်ခြင်းကိုပြည့်ညတ်ကုန်၏ငါတို့သည်ကာမအထောက်ပံ့ကာမအရင်ခံကြောင့်ကြမ်းတမ်းဆက်ခါဆိုးရွားထက်မြက်သောဆင်းရဲဝေဒနာကိုခံစားကြရကုန်၏ဟုထိုသူတို့ပြောဆိုကုန်၏ယဟန်တို့ဥပမာတော်ကနှွေဥဒုတို့ဤနောက်ဆုံးလာ၌မာလောနှွေသည်မှဲ့သည်ကွဲရာဤထိုအခါထိုမာလောနှွေစေသည်တခုသောအင်ဂျင်ပင်ရင်၌ကြာရာဤထိုအခါထိုအင်ဂျင်ပင်၌စောင့်နေသောနတ်သည်ကြောက်ရွံ့ထိတ်လန့်လျက်ပူပန်ခြင်းသို့ရောက်ရာဤထိုအခါထိုအင်ဂျင်ပင်စောင့်နတ်ဤမိတ်ဆွေအပေါင်းအသင်ဆွေမျိုးသားချင်းဖြစ်ကုန်သောအယံစောင့်နတ်တောစောင့်နတ်တစ်ပင်စောင့်နတ်ဆေးမျိုးပင်မြက်ပင်တောဆိုးပင်တို့၌စောင့်နေသောနတ်တို့သည်ပေါင်းစုံစုယုံလာကြ၍အရှင်သည်မကြောက်ပါလင်အရှင်သည်မကြောက်ပါလင်ဤမာလောနွယ်စေကိုဥတောင်းတော်လဲမြူရာဤတောင်းကောင်တော်လဲစားရာဤတောမီတော်လဲလောင်ရာဤတော်အလုတ်သမားတို့တော်လဲကောက်ယူသွားကုန်ရာဤခြတို့တော်လဲတက်ကုန်ရာဤမျိုးမအောင်ဘဲတော်လဲဖြစ်ရာဤဟုစိတ်သက်သာရာရစေကုန်ရာဤ
ယဟန်တို့ထို့နောက်ထိုမာလောနယ်စေကိုဥတောင်းလဲမမျိုးရာတားကောင်လဲမစားရာတောမီလဲမလောင်ရာတောအလုံသမားတို့လဲကောက်ယူမသွားကုန်ရာခြတို့လဲမတက်ကုန်ရာမျိုးအောင်သည်လဲဖြစ်ရာဤထိုမာလောနယ်စေသည်မိုးဥကြမိုးရွာသွန်းတော်ကောင်းစွာသာလျင်ပေါက်ရာဤထိုမာလောနယ်သည်ပြိုနုဤနူးညံ့ဤအပွေးရှိဤຫນွယ်လက်မောင်းရှိဤထိုမာလောຫນွယ်သည်ထိုအင်ချင်းပင်ကိုကတ်မိယာဤယဟန်တို့ထိုအခါထိုအင်ချင်းပင်ဆောင်နတ်အားဤတို့အကြံဖြစ်ယာဤမိတ်ဆွေအပေါင်းအသင်ဆွေမျိုးသားချင်းဖြစ်ကုန်သောထိုအရှင်အယံဆောင်နတ်တောဆောင်နတ်သစ်ပင်ဆောင်နတ်ဆေးမျိုးပင်မြက်ပင်တောဆိုးပင်တို့၌ဆောင်သောနတ်တို့သည်မာလောနယ်စေ၌အဘယ်မြည်သောမရောက်လာသေးသည့်ဘေးကိုမြင်ကုန်၍ပေါင်းစုံစုယုံလာကြကအရှင်သည်မကြောက်ပါနှင့်အရှင်သည်မကြောက်ပါနှင့်ဤမာလောနယ်စေကိုဥတောင်းတော်လဲမြူရာဤတားကောင်တော်လဲစားရာဤတောမီတော်လဲလောင်ရာဤတောအလုတ်သမားတော်လဲကောက်ယူအကုံရာဤခြတို့တော်လဲတက်ကုံရာဤမျိုးမအောင်ဘဲတော်လဲဖြစ်ရာဤဟုဤတို့စိတ်တက်တာရာရစေကုန်ပြီတည်းပြိုမြင့်နုသောဤမာလောနွယ်ဤနူးညံ့သောအမွေးရှိသောနွယ်လက်မောင်းအတွေ့သည်ချမ်းသာဤဟုအကြံဖြစ်ရာဤထိုမာလောနွယ်သည်ထိုအင်ချင်းပင်ကိုရစ်ပတ်နွယ်တက်၍အထက်၌ခွာရှက်ခြင်းကိုပြုလျက်အောက်သို့တွဲကြပြီးလျင်ထိုအင်ချင်းပင်၏ကြီးကုံသောအကိုင်းတို့ကိုချိုးဖြတ်ရ၏ယဟန်တို့ထို့အတူထိုအင်ချင်းပင်ဆောင်နှင့်အာဤတို့အကြံဖြစ်ရ၏မိတ်ဆွေအပေါင်းအသင်ဆွေမျိုးသားချင်းဖြစ်သောထိုအရှင်အယံဆောင်နှင့်တောဆောင်နှင့်သစ်ပင်ဆောင်နှင့်ဆေးမျိုးပင်မြက်ပင်တောဆိုးပင်တို့၌ဆောင်နေရသောနတ်တို့သည်မာလောနွေစေ၌ဤမရောက်လာသေးသောဘေးကိုမြင်၍ပေါင်းစုံစုယုံချလျက်အရှင်သည်မကြောက်လင်အရှင်သည်မကြောက်ပါလင်ဤမာလောနွေစေကိုဥတောင်းတော်လဲမြူရာဤတားကောင်းတော်လဲစားရာဤတောမီတော်လဲလောင်ရာဤတောအလုတ်သမားတို့တော်လဲကောက်ယူသွားကုန်ရာဤခြတို့တော်လဲတက်ကုန်ရာဤမျိုးမအောင်ဘဲတော်လဲဖြစ်ရာဤဟုစိတ်သက်သာရာရစေကုန်ရာဤငါသည်မာလောနွယ်စေဟုသောအကြောင်းကြောင့်ကြမ်းတမ်းဆက်ခါဆိုးရွားထက်မြက်သောဆင်းရဲဝေဒနာကိုခံစားရ၏ဟုအကြံဖြစ်ရ၏ယဟန်တို့ထို့အတူပင်လျင်ကာမတို့၌အပြစ်မရှိဟုပြောဆိုလေရှိကုန်ယူလေရှိကုန်သောအချို့သောတမနာဗျမနာတို့သည်ရှိကုန်၏ထိုသူတို့သည်ကာမဂုဏ်တို့ကိုသုံးဆောင်ခံစားကုန်၏စဒုံထုံသောယတိပရမိတ်မတို့နှင့်ပျော်ပါကုန်၏ထိုအရှင်တမနာဗျမနာတို့သည်ကာမတို့၌အဘယ်မြည်သောမရောက်လာသေးသောဘေးကိုမြင်ကုန်၍ကာမတို့ကိုပယ်ခြင်းကိုပြောဆိုရကုန်ဘီတနီကာမတို့ကိုလွတ်မြောက်ခြင်းကိုပြည့်ညတ်ရကုန်ဘီတနီပြိုနုသောဤပရမိတ်မဤနူးညံ့သောအမွှေးရှိသောလက်မောင်းအတွေ့သည်ချမ်းသာဤဟုထိုသူတို့သည်ပြောဆိုကုန်၏ထိုသူတို့သည်ကာမဂုဏ်တို့ကိုခံစားကြကုန်၏ကာမဂုဏ်တို့ကိုခံစားကြကုန်သောကြောင့်ကိုယ်ခန္ဓာပျက်စီး၍သေသည်မှနှောင့်၌ချမ်းသာကင်းသောမကောင်းသောသူတို့လာရာပျက်စီး၍ကြာရာငရဲတို့ရောက်ရကုန်၏ထိုသူတို့သည်ထိုငရဲ၌ကြမ်းတမ်းဆက်ခါဆိုးရွားထက်မြက်သောဆင်းရဲဝေဒနာကိုခံစားကြရကုန်၏ထိုအရှင်တမနာဗျမနာတို့သည်ကာမတို့၌ဤမရောက်လာသေးသောဘေးကိုမြင်ကုန်၍ကာမတို့ကိုပယ်ခြင်းကိုပြောဆိုကုန်ရ၏ကာမတို့ကိုလွန်မြောက်ခြင်းကိုပြင်းညံ့ကုန်ရ၏ငါတို့သည်ကာမအထောက်အပံ့ကာမအရင်ခံကြောင့်ဤကြမ်းတမ်းဆက်ခါဆိုးရွားထက်မြက်သောဆင်းရဲဝေဒနာကိုခံစားကြရကုန်၏ဟုထိုသူတို့ပြောဆိုကုန်၏ယဟန်တို့ဤသည်ကိုပြစ်ဆုတ်ပန်း၌ချမ်းသာ၍နောင်အခါ၌စင်ရဲကြိုးရှိသည့်တရားစောင့်တည်ခြင်းဟုဆိုရ၏
ยันดูพิสูจน์ปัญหาเลยเสียเนาะข้าในเลยเสียจะรู้สิ่งที่เดียวสักทีเจ็ดที่เป็นนี้ยันดูอีโลกข้าในชอบตัวปกติอวิมวิเพนี่อีลลัสวาจีอีลับเพนมาสิงกูตัวอีเสียนลาล็อกสูดูอีสงกูมาคันเสียนยาล็อกสูดูอีสงกูมาคันมีมีมาเกี่ยวมีอยู่สองลาดสงกูมาคันเยซูเอ๋ยพูดสงกูมาคัน เป็นเพศสงฆ์มาคันโอวามะก็ยื้อหลังดอสงฆ์มาคันตั้งวามะก็ยื้อหลังดอสงฆ์มาคันตกขาคงชายยื้อหลังดอสงฆ์มาคันดกชายยื้อหลังดอสงฆ์มาคันจับวิชายยื้อหลังดอสงฆ์มาคันในยาวสานในเส้นชายยื้อหลังดอสงฆ์มาคันก็เว้นสามไม่มาหลังดอสงฆ์มาคันนู่ใจเส้นไม่มาหลังดอสงฆ์มาคันยาวจานในที่นอนในดอไม่มาหลังดอสงฆ์ สอสุสังเวรังโดสงโดกุมะคันคุยมีอย่ามาสงโกมะคันยินองยามาสงโกมะคันงามะสาอเมมะสาเตมะตะยะมะตะเพื่อนไหนเหยียดตัวเสียเยโกมะตะจะเองไหนตาสงขันอีจะเล่าตาสาอีนั่นเองไหนตาสงขันอีนั่นเล่าตาสาอี ปะคนนั้นเองไหนตาสงขันอีคนนั้นเล่าตาสาอีสงลองขวัญเงยจะคู่สาเพียงเลยยาวเยี่ยอีสงลองขวัญเงยนักคู่สาดูเพียงเลยยาวเยี่ยอีแต่ยาชาเลยสาสาอีนั่นยาชาเลยสาสาอีปะคนนั้นยาชาเลยสาสาอีอีนี้เพียงลาควยจะจริงใจเอาเลยอีดูตัวบ่สีดูยาปังชาเวสาสาจริงจริงกูเจ๋งเลยเนี่ยอี ทอดูดีเห็นแย่กูโดเลสานีอีย้อมสังกูโดเลสานีอีใจดีสังกูโดเลสานีอีตีบะสานากูเลสานีอีมอกูโดเลสานีอีพ้นูกูโดเลสานีอีทำไมเยกูโดเลต่างนีอีน้ำมงยากูโดเลสานีอีมีกูโดเลสานีอีนัวเชกูโดเลสานีอี จอเต็มเนี่ยเต็มที่กูสาเลี่ยมยาจ่าอีจุยจ่าโดเต็มที่กูสาเลี่ยมยาจ่าอีทอดูดีปัสสาวะอวิโตกูเลวิอีปัสสาวะเนี่ยย้อนน้อยยาโดอวิโตกูเลวิอีลูเตกามาอวิโตกูเลวิอีปันตะกูอวิโตกูเลวิอีติข้าอวิโตกูโอเลวิอี ตั้งแต่เมื่อเอาไว้กูเลยเวอีโชเดเอาไว้กูเลยเวอีเปลี่ยนจะเอาไว้กูเลยเวอีสันชีกับเวลาเอาไว้กูเลยเวอีตามีกับเวลากูเลยเวอีเข็มบงก็ต้องเอาไว้กูเลยเวอีสามโมเสกกูเลยโนอีสามโมเสกโนเชนอหมู่กูอาทุอีทายันเนียกูเปย์ยี่เยลเลียเลยเนอีสองจังทายเนอีสองจังทายเนเจนอหมู่กูเลยอาทุอี สู้เข้มปอนายเลยเนี่ยสู้เข้มปอนายเอี๋ยยันนี้ฉันเลี้ยงต้องเชื่อมโยงยิ่งดูตัดสินใจหมู่กูอาทุเนี่ยอีอีดูเลี้ยงอีดูตัวบอสีดีเนี่ยพี่ดูกูกูลองเมื่อสัปปุบันเสียดอาจารย์กูมาเปียอาทุเลยเนี่ยอี ทอดูดีก็ขานาเปียสิเวเตดีมานาวนายชานาเกนโดมะกาวโดดูโดลายาเปียสิเวจายาเงยโดยาวยาอียะฮันโดอีดีโกเปียสุบันนายเลเซียนาวขานายเลเซียจูสีดีเตียสาวดีเจนหุสุยาอี ยังดูพิสูจน์ปัญหาเสียงเย่หนังข้างในฉันอาจจะสิ่งที่เดียวสักทีเจงก็เป็นนี้ยังดูอีโลกาไหนจะดูดีเปียกดีอาเพียงจำมันมุยากาอาจีโตตบอสีทอดูดีจำมันมุยากาช่างเพียโตกูเสียงเสียงกูมาเปียกคันสายอีเปียกดีอาเพียงเปียมามุ โดดาอาจีโดตบอสีทอดูดีเปียมามุโดดาช่างเพียโตกูเสียงเสียงกูมาเปียกคันสายอีเปียกดีอาเพียงจุ้ยเวมุโมหะอาจีโดตบอสีทอดูดีจุ้ยเวมุโมหะช่างเพียโตกู
ကိုစင်းရဲ့စိတ်စင်းရဲ့နှင့်တကွာလေမြတ်ရဲ့ဆက်လက်ငိုကြွေးလျက်ပြေဆုံးစင်ကြွာမြတ်တော်အကျင့်ကိုကျင့်၏ထိုသူသည်ကိုခန္ဓာပျက်စီး၍တည်သည်မှနောက်၌ကောင်းသောသူတို့လာရာနတ်ပြည်သို့ရောက်ရ၏ယဟန်တို့ဤသည်ကိုပြေဆုံးပန်း၌စင်းရဲ၍နောက်ခါ၌ချမ်းသာကြိုးရှိသည်တရားဆောက်တည်ခြင်းဟုဆိုရ၏ ယဟန်တို့ပြေဆုံးပန်း၌လဲချမ်းသာနောက်ခါ၌လဲချမ်းသာကြိုးရှိသည့်တရားဆောက်တည်ခြင်းကအဘယ်နည်းယဟန်တို့ဤလောက၌အချို့သူသည်ပြကတိအားဖြင့်တတ်မှတ်မှုရာကအာကြည့်သည့်သဘောမရှိထိုသူသည်တတ်မှတ်မှုရာကကြောင့်ဖြစ်သောကိုယ်စင်းရဲစိတ်စင်းရဲကိုမပြတ်မခံစားရပြကတိအားဖြင့်ပြင်းမှားမှုဒေါသအာကြည့်သောသဘောမရှိထိုသူသည်ပြင်းမှားမှုဒေါသကြောင့်ဖြစ်သောကိုယ်စင်းရဲစိတ်စင်းရဲကို မပြတ်မခံစားရပြကတိအားဖြင့်တွေ့ဝေမှုမောဟအာကြည့်သောသဘောမရှိထိုသူသည်တွေ့ဝေမှုမောဟကြောင့်ဖြစ်သောကိုယ်စင်းရဲစိတ်စင်းရဲကိုမပြတ်မခံစားရထိုသူသည်ကာမဂုဏ်တို့မှကင်းစိတ်၍သာလျှင် အကုသို့တရားတို့မှကင်းစိတ်၍သာလျှင်ကြံစီမှုဝိတက်နှင့်တကွာဖြစ်သောသုံးသက်စင်ခြင်းမှုဝိစာရနှင့်တကွာဖြစ်သောနိဝရဏကင်းခြင်းကြောင့်ဖြစ်သည့်နှစ်သိမ့်ခြင်းပီတိချမ်းသာခြင်းဒုက္ခရှိသောပထမဇန်တို့ရောက်၍နေ၏ဝိတက်ဝိစာရငြိမ်းခြင်းကြောင့်မိမိတန်တန်၌စိတ်ကိုကြည်လင်စေတတ်သောစိတ်သည် ကြံစီမှုဝိတက်မရှိသောသုံးသက်စင်ခြင်းမှုဝိစာရမရှိသောတည်ခြင်းမှုတမာတိကြောင့်ဖြစ်သည်နှစ်သိမ့်ခြင်းပီတိချမ်းသာခြင်းဒုက္ခရှိသောဒုတိယဇန်တို့ပတတယဇန်တို့ပစတုထဇန်တို့ရောက်၍နေ၏ထိုသူသည်ကိုခန္ဓာပျက်စီး၍တည်သည်မှနောက်၌ကောင်းသောသူတို့လာရာပြမပြီတို့ရောက်ရ၏ယဟန်တို့ ဤသည်ကိုပြစ္ဆုတ်ပန်း၌လဲချမ်းသာနောက်ခါ၌လဲချမ်းသာကြိုးရှိသည့်တရားစောင့်တည်ခြင်းဟုဆိုရ၏ယဟန်တို့တရားစောင့်တည်ခြင်းတို့သည်ဤလေးပါးတို့ပင်တည်းဟုဤတရားစကားကိုမြတ်စွာဘုရားသည်ဟောကြားတော်မူ၏ထိုယဟန်တို့သည်မြတ်စွာဘုရား၏တရားကိုနှစ်ချိုက်ဝမ်းမြောက်ကြကုန်၏ငါးခုမြောက်သောစူလဓမ္မတမာဒါနတုတ် ပီအီတာဒုတာဒု